ကမ္ဘောဒီးယားဆိုရာနိုင်ငံခြားရေးနဲ့နိုင်ငံတကာပူးပေါင်းဆောင်ရွက်ဝင်ကြီးဖရက်ဆိုခွန်ဟာသူ့ကိုပေးအပ်ထားတဲ့မြန်မာနိုင်ငံဆိုင်ရာအာဆီယံအထူးတန်တမန်တာဝန်ရလာမယ့်သတင်းပါအတွင်းတတိယအချိန်မြောက်မြန်မာနိုင်ငံတို့လာရောက်ရင်စီစဉ်ထားကြောင်းဖရမ်ဖိန်ပို့စ်သတင်းဝက်ဆိုက်တွင်ရေးသားထားပါတယ်သူကမြန်မာနိုင်ငံတို့လာရောက်တဲ့အခါပုံမှန်အခြေအနေနဲ့ဒီမိုကရေစီလမ်းကြောင်းပေါ်လို့ပြန်လည်ရောက်ရှိအကူအညီဆောင်ရွက်ပေးနိုင်ရန်ထပ်မံကြိုးပမ်းသွားမယ်လို့သိရပါတယ်။နိုဝင်ဘာလ17ရက်နေ့ရက်စွဲပြန်ထုတ်ပြန်ခဲ့တဲ့ကြေညာချက်တစ်စောင်မှာ NASA ကအကျဉ်းများအားပြန်လုပ်ပေးမှုကိုဖရက်ဆိုခွန်ကကြိုဆိုကော်မတီကြောင်းဖော်ပြထားပါတယ်။မြန်မာနိုင်ငံမှာအကျဉ်းသား6000ကျော်ကိုပြန်လုပ်ပေးခြင်းဟာလက်ရှိအခြေအသေးအတွက်ငြိမ်းချမ်းစွာအဖြစ်ရှာနိုင်ခြေကိုလမ်းပွင့်စေပြီးကောင်းမွန်တဲ့စိတ်စေတနာဖြင့်အာဆီယံအချက်5ချက်ကိုသဘောတူလက်ခံတဲ့အတွင်ဆောင်ကြောင်းအာဆီယံထူးတန်တမန်ရဲ့ကြေညာချက်မှာဖရက်ဆိုခွန်ကပြောကြားခဲ့ပါတယ်။အခုလိုအကျဉ်းသားများပြားပြန်လုပ်ပေးတဲ့အတွက်လမ်းကြောင်းမှန်ပေါ်မှာအရေးကြီးတဲ့အပြုအမူအဖြစ်မြန်မာနိုင်ငံရှိတပ်ဆိုင်ရာအဖွဲ့အစည်းများကြားတွဲဆောင်ဆွေးနွေးလုပ်ငန်းစဉ်စတင်ဖို့အဆင်ပြေအောင်ဖန်တီးပေးလိုက်တယ်လို့အထူးတန်တမန်ကရှင်းပြပါတယ်။လက်ရှိအခြေအနေကိုငြင်းငြင်းစွာအဖြေရှာဖို့စိတ်စေစနာနဲ့အပြုတော်ဆောင်တဲ့တိုးတက်မှုတစ်ခုကို2021ခုနှစ်ဧပြီလ24ရက်နေ့အာဆီယံခေါင်းဆောင်များအစည်းအဝေးမှာရရှိခဲ့တဲ့အချက်5ချက်သဘောထားနဲ့အညီအပြုတော်ဆောင်ဖန်တီးနိုင်ခဲ့တာဖြစ်ပါတယ်လို့ကြေညာချက်တွေဖော်ပြထားပါတယ်။ပြန်လို့ပေးလိုက်တဲ့ထင်ရှားတဲ့ပုံကိုအချုပ်မှာနိုင်ငံတော်ကြီးတိုင်ပင်ခံပုံကိုရုံဝင်ကြီးဟောင်းဦးကျော်တင်ဆွေတနင်္လာရီတိုင်းဒေသကြီးဝင်ကြီးချုပ်ဟောင်းဒေါ်လဲလဲမော်နဲ့88မျိုးဆက်ဒီမိုကရေစီအရေးလှုပ်ရှားသူကွန်မြာအေးတို့အပါအဝင်ဖြစ်ကြောင်းကြေညာချက်တွေရေးသားထားပါတယ်။ဒါ့အပြင် NLD ပါတီစီစီနဲ့ပြောခွင့်ရသူဒေါက်တာမျိုးညွန့်ဦးတိန်ဦး NLD ဥပဒေအကြံပေးဦးကျော်ဟိုးစာရေးဆရာမောင်တာချိုရွှေညဝါဆရာတော်ဘီဒိန်တန်တမဟောင်းပီကီဘိုးမန်းနဲ့ခင်မွန်ဂျပန်သတင်းဌာနနဲ့ရုပ်ရှင်ထုတ်လုပ်သူမစ္စတာတိုရိုကိုဘိုဒါနဲ့အမေရိကန်နိုင်ငံသားဦးကျော်ထေတို့ကိုလည်းနာဆာကကနိုဝင်ဘာလ18ရက်နေ့တွင်ပြန်လုပေးခဲ့ပါတယ်။အချက်၅ချက်သဘောတူညီမှုရဲ့ဦးစားပေးကဏ္ဍ၃ခုအပေါ်မှာပုံမတိုးတက်လာမယ်လို့မျှော်လင့်ပါကြောင်းအဲ့ဒီ၃ခုကတော့အကြမ်းဖက်မှုတွေအဆုံးသတ်ရေးလူသားချင်းစာနာထောက်ထားမှုဆိုင်ရာအကူအညီတွေပေးရရင်နဲ့အားလုံးပါဝင်နိုင်တဲ့ငြိမ်းချမ်းရေးဆွေးနွေးပွဲဖြစ်ပေါ်လာဖို့ယုံကြည်မှုတည်ဆောက်ရေးလို့ဖြစ်ပါကြောင်းဆိုခွန်ကပြောကြားခဲ့ပါတယ်။